Mathematics ko lwel lwel le twet shin tu mya twet easy maths အားလုံးပဲမင်္ဂလာပါဆရာမတော်ဒီချေဆန္ဒဖြစ်ပါတယ်အဲဆက်လက်ပြီးတော့ဒီဗီဒီယိုဖိုင်မှာတော့ချက်တာ11ရဲ့ပေါ့နော်ဟိုဟာ slice မတက်ကိုအသုံးပြုပြီးရောဘောလုံးတွေရှာတဲ့အကြောင်းတွေကိုဟိုတကယ် real life မှာဘယ်လိုရှာလဲဆိုတဲ့အကြောင်းကိုဒီ grade 12ပုံနှိပ်ထဲကပုံစံတစ်ပုံနဲ့အဲရှင်တွဲပြီးရောရှင်းပြပေးမှာဖြစ်ပါတယ် exercise 2ရဲ့ချက်တာ11ရဲ့ exercise 2ရဲ့အဲ solid ရဲ့ two တဲ့ကိုရှာမယ်ဆိုရင်ဒီလိုပုံလေးရှိပါတယ်အာဘေးတစောင်းကြည့်တော့ဒီလိုလေးတွေပေါ့လေအသုံးလေးကိုရေးတာဒီကောင်းရဲ့ two တဲ့ကိုရှာမှာဖြစ်ပါတယ်ဒီကောင်း two တဲ့ကိုရှာမယ်ဆိုရင်ဘယ်လိုရှာမလဲအဲ့တော့ h1 ဝင်ရိုးဆွဲမယ်အဲ h1 ဝင်ရိုးဆွဲမယ်ပေါ့နော် i1 ဝင်ရိုးဆွဲမယ်ဆိုရင်ဒီကောင်းလေးက y ဝင်ရိုးဖြစ်ပါမယ်ဒီတက်တက်လေးမှာ8ဝင်ရိုးဆွဲပါမယ်အဲဒါလေးက y is equal to y is equal to ဒါလေးဆိုရင် y is equal to 4ဖြစ်ပြီးတော့ဒီမြင်းလေးက y is equal to 2a ဖြစ်မယ်ဒါဒီ a is equal to 0ဆိုတဲ့မြင်းလေးဖြစ်မှာဖြစ်ပါတယ်ဒါလေးကိုသူ့ရဲ့ကျမ်းပြင်ပေါ့ဒီကျမ်းပြင်နဲ့ထိနေတဲ့မျက်နှာပြင်ကိုဒီ solid ရဲ့ base လို့ခေါ်ပါတယ်solid ရဲ့ base လေးကိုတစ်ချက်ကြည့်ရအောင်ဒါ solid ရဲ့ base ကျမ်းပြင်ရဟာလေးကိုမြင်သားအောင်လို့ပြတာဖြစ်ပါတယ်ဒီ base လေးဒီ base လေးရဲ့အပေါ်မှာဒို့တွေဟာဒီဟာလေးကိုခဏတော့အသုံးလေးကိုဓာတ်နဲ့လီးဖြတ်အောင်ဖြစ်ပါတယ်ဒါ base လေးပေါ့နော်ဒီပုံလေးကိုဒို့တွေဟာဆွဲခြင်းဖြစ်ပါတယ်solid ရဲ့ base ကိုရပြီးမြင်သိပါပြီဟဲ့ဆိုရင်ဒီအသုံးလေးပေါ့နော် solid ဤဒုတိယကိုရှာဖို့အတွက် slice method ကိုအသုံးပြုပြီးရောအဲ့နဲ့ axis ကို perpendicular တောက်မှန်ကြပြီးလိဖြတ်မယ်လို့ပြောတော့ y axis နဲ့အပြိုင်လိဖြတ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာ y axis နဲ့အပြိုင်ပေါ့နော်လိဖြတ်ပေးရအောင်ဒီသင်္ဘောဒီလေးရဲ့ volume ဒုတိယကိုရဖို့အတွက်စပြီးရောလိဖြတ်ပါပြီဆက်ထုတ်လိုက်ရင်အပိုင်းနှစ်ပိုင်းခွဲတော့သွားပြီအဲ့တော့ချိလိုက်တယ်ဒီရဲ့ပိုင်းလေးဒီဘယ်လိုပုံစံရှိနေလဲအဲ့တော့ချိလိုက်တဲ့အချိန်မှာသူဒီ rectangle ပုံစံဖြစ်နေတာကိုတွေ့ရတယ်ဟောဒီဟာနေရာလေးပေါ့နော်ဟောဒီဟာနေရာလေးဒီဘာပုံစံဖြစ်နေအောင်တွေ့ရလဲဆိုရင် rectangle ပုံစံလေးအေးဖြစ်နေတာကိုတွေ့ရတယ်ဒီ rectangle ပုံစံလေးနံပါတ် A ပုံစံနံပါတ် A ဒီ rectangle ပုံစံလေးနဲ့သွားမယ်အမြင့် H ရှိတယ်အဲ့ဒါဆိုဒီကနေဒီထိအမြင့်လေး H ရှိတော့ rectangle လေးကိုဆက်လက်ဘာလုပ်တာလဲဆိုရင် cross လုပ်တယ်ပေါ့ဖြတ်ပြီးတော့တို့ဒီအဲဒီပုံစံကိုဟို slice method နဲ့တွတ်ထုတ်ပေးမှာဖြစ်ပါတယ်အော်တကယ်အပြင်မှာဆိုရင်တော့တို့တွေကဘာလုပ်လဲဆိုရင်ဒီအပားလေးကိုတို့တွေက area လေးတွေကိုအရင်ရှာတယ်ဒီမှာအပားပါလေးတွေကိုပါခိတ်တောင်မှစာရွက်ထက်တောင်ပါအောင်လှည့်ရမှာဖြစ်ပါတယ်ဒါပေမဲ့ဒီမှာတော့လက်တွေမှာတော့မမြင်သားမှာဆိုလို့အဲနည်းနည်းထူထူထဲထဲလေးလှည့်လိုက်တယ်ပေါ့အဲ့ဒီ area လေးတွေကိုဒီကောင်လေးဆိုရင်အဲဒါလေးဆိုရင် A1 ဆိုရင် A2 A3 area အပားလေးတွေအများကြီးရှာလိုက်တယ်ရှာပြီးရင်သူတို့ကိုပေါင်းလိုက်တယ်ပေါင်းလိုက်တယ်ဆိုရင်ခဏရရထားတဲ့အတုံးဒူးတယ်လေးကိုပြန်ရတယ်ဒူးတယ်လေးကိုပြန်ရပြီဟဲ့ဆိုရင်ပေဒံလေးကိုကင်ပြီးတော့အဲ့ဆိုရင်ဒိုးလေးလေးလာမယ်ဟိုပါဆိုရင်သူရဲ့ limit ဒီဘယ်ကနေစလဲဆိုရင် 0 ကနေစတယ်ဒီကအဆုံဆုံးလေးကိုအဆက်လေးချလိုက်တော့2မှာဆုံးတယ်ဒါဆိုရင် 0 ကနေ2မလို့ limit ဒီ 0 မှာ2တို့သွားတယ်အဲ့တော့ 0 ကနေစတယ်ဒီဘက်အဆုံဆုံးအမှတ်ကိုဒေါ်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 နဲ့ချလိုက်ရင်2မှာဆုံးလို့ 0 ကနေ2ဆိုပြီးမှသွားမယ်အဲ့တော့ဒီကောင်လေးရဲ့ဟိုပါကိုရမယ်ပေါ့နော်ဒူးတယ်ကိုဘောလူးဒူးတယ်မှာ integral a to b a or a dh နဲ့ထက်တွက်လိုက်မယ်အမြင့်ဒီ dh ပေါ့ထက်တွက်လိုက်မယ်ဆိုရင် slice ဒီ method နဲ့တွေ့လိုက်ရင်ဒီကောင်လေးရဲ့အဲဒီတို့တွေရဲ့စားမဲ့ timothy စိတ် timothy စိတ်လေးရဲ့ area ကိုဟိုအဓုတဲ့ကိုရပါတယ် timothy စိတ်လေးရဲ့အဓုတဲ့ကိုဒီလို slice method နဲ့တွေ့ထုတ်ပေးလို့ရပါတယ်ဒီတစ်ခါကျမတို့ပြင်လိုက်မှာကိုကျမကမုံလေးနဲ့ပေါ့နော်မုံလေးတွေကိုလေ့လာကြည့်အောင်ပေါ့နော်ဒီနေရာမှာကျမတို့ကဒါကတော့မနက်စာစားတဲ့အချိန်မှာစားတဲ့ကိတ်မုံတွေပေါင်မုံတွေကိုအသုံးပြုပြီးတော့လေ့လာပြီးမှဖြစ်ပါတယ်ဒီမှာတော့ကိုညံကွန့်ပြီးတော့ကွန့်တယ်လို့ပေါ့နော်အဆောက်အဦတွေအေးပေါ့နော်တကယ်လက်တွေမှာတစ်တာတွေအများကြီးရှိပါတယ်အဲ့ဒီမျိုးမျိုးတွေကိုလည်းအများကြီးလေ့လာလို့ရပါတယ်ဟုတ်ပါပြီဒါဆိုရင်ဒါကျမကတော့ဒီတစ်ခါပေါင်မုံတွေကိတ်မုံတွေကိုအသုံးပြုပြီးတော့စဉ်းစားလိုက်တာပေါ့နော်ကြောက်ကြောတုံးနေလဲရပါတယ်ဒါအစားတောက်နဲ့ပတ်သက်ပြီးတော့ကျွန်မ slice method ကိုမြင်သာအောင်လို့ဆိုမှရွေးချယ်ပေးထားခြင်းဖြစ်ပါတယ်အဲ့တော့ slice method ကိုဟုတ်ပြီဒီမေးခွန်းမှာပေါ့နော် slice method ကိုအသုံးပြုပြီးတော့
Megoma, slice him at the go, don't you be dog. Bolu, Shabalo, me, tomato with Hare, Sao de Tegama, no nine bolino, no nine, and no nine net, Rabiama, Chibale, tomato with Hare Sao de Ada Bolu and a Bolu do bono, or now ten towe me, the Sao Gamazagin, the Sao de Amazagin, go no marble, no, go no marble, dead red jamo, not a cow towe me, Sao Garo, do the Ajay, now Pier, second edition in it, now ten towe me, Sao Liaro, or Mazagin map. ရတော့မှာဖြစ်ပါတယ်ဒီစာအုပ်နှုတ်ကိုပေါင်းပြီးတော့စာအုပ်ထုတ်ထည့်ဖြစ်သွားမယ်ပေါ့စာအုပ်တူတူပါပဲချက်တာတစ်ခုတင်မယ်ချက်တာတစ်ခုတင်ပြီးပြီးဟေးဆိုရင်ကျမတို့အဲ့ဒီချက်တာထဲမှာနှုတ်ပါတယ်နှုတ်1နှုတ်1နဲ့စိုင်းနဲ့မျိုးတူပုံစံတွေကိုတွက်ပေးထားပါတယ်နှုတ်2တင်မယ်နှုတ်2နဲ့စိုင်းနဲ့မျိုးတူပုံစံတွေကိုစုပေးထားတယ်ဒါလိုမျိုးနဲ့သွားလိုက်ပြီးတော့ချက်တာတစ်ခန်းလု
D so we ma anyan zan mi gon ni the bi yo solution ni ma da ka le the bi tha de sao ye nau song ma ma tamat dan ni ye a phi key ri pa bi yo a phi solution step by step de twa bi tha ba de a long pi so mi da pyo paw pi pi so mi da sao do phit de lo ho pyo chin ma de chatta de khu le la me so yin pon nei the ya sa ri da bou min chan le pa tha bi twa pya tha de nong ne le myo du su pe tha de a pyin jama lo ye session a b c d pyin ba anyan zan ni ba the bi tha de twa cha mo ayan wo pi so mi ya sao do a phi jama ha paw no thau we pi tha ba de ဒါလိုမျိုးလေးပေါ့နော်ကဲအဲ့ဒါပြီးပြီဆိုတော့မှကျမတို့ကဒီနှုတ်နဲ့ပတ်သက်တာကိုပြောမယ်နှုတ်နှိုင်းမှာဆိုရင်တဲ့ပေးထားတော့ကပ်တွေကိုပေးထားတော့ကပ်တွေကိုတဲ့ညီပေးတဲ့အဲ့တော့ ဟာပုံလေးကိုကြည့်ပြီးစီးရောဒါလေးကိုတက်တက်တက်နဲ့ချလိုက်သူ့စီးရောဒူးဒူးလင်းမဲ့လေးတွေကိုကောက်ပြီးမှဖြစ်ပါတယ်နမက်လေးနမက်လေးကကြတော့ဇမားတို့ကဘော်လူဒူးတယ်ကိုမရှာခင်မှာအေဒီယာကိုရင်ရှာမှာသူကစလိုက်စီးမတက်လို့ပြောတဲ့အတွက်ကြောင့်မို့ဟိုဘယ်လိုမျိုးလေးတွေရှာရမှာလဲဆိုတော့ပြောပါမယ်ဇမားဒီခဏကမဟုတ်နေရဘုံတော့တထုံးကိုဆွတ်ထုတ်ပလိုက်ဒီမဟုတ်တုံးရဒူးတယ်ကိုဇမားတို့ရှာ
ဒီလိုပုံစံလေးဖြစ်နေမှာတွေ့ရတယ်ဒါဆိုကျမတို့လေးထည့်လိုက်တဲ့အနေနဲ့ပြပေါ့နော်ခရော့ဆက်ရှင်ပေါ့နော်စလိုက်စီမက်သက်နဲ့တို့ဒါလေးလေးဖြစ်လိုက်တဲ့နေရာဒီပါပုံစံဖြစ်နေရအောင်တွေ့ရတယ်ရက်တန်ကယ်ပုံစံဖြစ်နေရအောင်တွေ့ရအဲ့လိုပဲပါလေးတွေပါပါလေးတွေအစိမ့်အစိမ့်အစိမ့်လေးတွေလီလီသွားမယ် အဲ့ဆိုအဲ့တော့ပါပါလေးတွေစိတ်စိတ်လေးတွေကျမတို့လီလီသွားပြီးတော့တယောက်တစ်ခုစီဝေးလိုက်တယ်ဆိုပါဆိုအဲအဲ့ဒါပါပါလေးတွေပေါ့နော်အဲ့တော့ဒီပုံလေးကိုပါပါလေးတွေလီလိုက်တယ်လီလိုက်တဲ့ချိန်ညာဒီပထမအဆုံး row 1ယူလိုက်တယ်ဒီကောင်းပြီး A1 ပေါ့ဒုတိယတစ်ခုယူလိုက်တယ် A1 ဒုတိယတစ်ခုယူလိုက်တော့ဒုတိယရရာ A2 ADR တစ်ခုနဲ့တစ်ခုကတူနေမှာမဟုတ်ဘူးပုံစံကတညီတည်းမဟုတ်ဘူးလေတဖြည်းဖြည်းနဲ့ကြီးသွားတယ်အဲ့ဆိုရင် A3 A4 အများကြီးများကြီးကိုတို့တို့ဘောက်တာလဲလို့ရိုက်အဝေလိုက်တဲ့ဟာလေးကိုဒုတိယအတွက်မှာမလို့မင်းတို့ပြေးအောင်ပြန်ပေးအောင်ပြန်ပေးအောင်အဲ့ဒါဆိုရင်အဟာဒီကိုပြန်ပြီးတော့ထပ်လိုက်မယ်ဆိုရင်ဒါကြီးစုစုအားလုံးကိုပေါင်းလိုက်တာမလို့ဆက်မေးရှင်းနဲ့ရေးလိုက်တဲ့ A1ကနေပြီးတော့ANT ကိုပေါင်းလိုက်တာဖြစ်တဲ့တဲ့ကြောင့်မို့ AOA လို့ရေးလိုက်တယ်အဲ့ဒီမှာကြည့်လိုက်တဲ့အချိန်ညာသူ့ရဲ့အထူလေးတွေအထူလေးတွေကဘယ်လောက်ကြီးကိုအနုစိတ်လဲဆိုရင်အရန်ကြီးကိုပါလုံးနာပါလုံးနာစာရွက်အပါတစ်ကိုပါလုံးနာဒါအဲ့လိုမျိုးလေးအနုစိတ်တာဖြစ်တဲ့အတွက်ကြောင့်မို့သူ့ရဲ့အမြင့်ကိုဒီအိမ်တို့ကျမတို့ပါရိုက်တယ်ဒါကြောင့်မို့ ဒီဆက်မေးရှင်းပေါ့เนาะအာဒုတယ်ကိုရမယ်ဒီဆက်မေးရှင်းကဒီတိုင်းဆိုတွက်လို့ပါအစင်မပြေဘူးဒါကြောင့်မို့အစင်ပြေအောင်လို့ဆက်မေးရှင်းရပြောင်းလဲလိုက်ပြီးရေးလိုက်တဲ့ဟာဒီအင်ဒီဂရယ်ပဲအင်ဒီဂရယ်ဒီအေမဆာမယ်ဘီမဆုံးမယ်အေအိုအေဒီအေဆိုပြီးမှစလိုက်စီမက်တက်ရဲ့ဘော်လူးဒူးတဲ့ဖော်မြူလာကြီးကိုရရှိပါပြီဒီလိုပုံလေးရရှိပါပြီဟုတ်ပြီအဲ့လိုပုံလေးရရှိပါပြီဆိုတော့ကျမတ
อ่ะอันนี้ปုံเลขมาเว้ยจิไล่ได้ป่ะเนาะเอ้ถ้าสมมุติว่าปုံเลขมาဆိုရင်ဒီမှာ บ่เนาะตรงเนี้ยตรงเนี้ยละมานี่ပြီးတော့နှစ်လက်မမှာဆုံးတယ်ဆိုရင်စီရိုးတူ2ပေါ့เนาะအဲ့လိုမျိုးနေလဲလิมิตကိုသွားပြီးတော့ကောက်มาဖြစ်ပါတယ်အဲ့လိုမျိုးလေးတွေစုလိုက်တဲ့ဟာတို့တွေဟာဒီဒူးတယ်ပေါ့ရှာတယ်အဲ့ဒူးတယ်ကိုရှာလိုက်ချိန်မှာခဏကတည်းကကျွန်မဒါယူလိုက်တဲ့မုံထုံးလေးဟောဒီဟာမုံထုံးလေးကိုလှိဖြတ်လိုက်ရင်ဘယ်လိုပုံစံလေးပေါ်နေမယ်လို့ပြောထားတယ်ဒီမုံထုံးလေးကို
bade, mean base into hype lode, she be do yabade. Hobby, that's why a 1 year hasha, a 2 year hasha, mesura, do a vetanke, a diao, chomi or a yin shabby yame. That's how I eat a man you like their mumbo, moody be or, that's why tane dina, you vetanke bomb bomb, dia hali, would tane like this, so in the digan bombs and bowing bounding my boy, not the digan bombs and lady mummy, so in the digan bombs and he bowing bounding me. So why ten bombs and he bowing bounding my boy, not the mummy lady would you die in, do a mean this, a 1 year bombs and bowing like bounding me. Tali would die in over 10 bombs and lay bounding my pibale. Hobby, any bomb. ဒါဆိုရင်ဗတက်ဤအေရီယာဆိုရင်high into base ထွက်ရဤအေရီယာဆိုရင်1 to base into high အော်ပြီးတော့ကြွားကြတော့အစကဲဤအေရီယာဆိုရင်အစကွာနဲ့အတွက်မှာဖြစ်ပြီးရောစကဲကိုတန်းချမ်းလိုက်တယ်ဆိုရင်နည်းနည်းစားလိုက်တော့မီးစကဲရဲ့အေရီယာကိုရပါတယ်ဒီဟာကတော့ grade 2မှာပါတယ်အဲပုံပုံလေးအစစိုင်းရဲ့ဘက်မှာပါတယ်အေရီယာတွေကိုပဲကျွန်မဖော်ပြထားခြင်းဖြစ်ပါတယ်ခြားအေရီယာတွေအများကြီးခြားအေရီယာများရှိပါသေးတယ်ဟုတ်ပြီအဲ့